AB ရ22ရက်နေ့မှာကျွန်တော်စီတင်ပြခဲ့တဲ့အစီရင်ခံစာပါအကြံပြုချက်တွေနဲ့ပတ်သက်လို့ကော်မရှင်အဖွဲ့ဝင်တို့ကရန်ကုန်မှာ AB လ29ရက်နေ့ကဒေသရှင်လင်ပွဲပြုလုပ်ခဲ့တာပါရခိုင်ပြည်နယ်ရဲ့နှစ်ကြိမ်နဲ့ဖြစ်ပွားခဲ့တဲ့ဒုက္ခတွေကိုစုံစမ်းစစ်ဆေးပြီးနောက်အဲ့ဒီအစီရင်ခံစာထဲမှာလေးလာတွေ့ရှိချက်တွေကိုအပြည့်စုံတင်ပြဖို့သတ်မှတ်ထားတဲ့ရက်ထက်အချိန်ပိုယူပြီးတင်ပြခဲ့တာဖြစ်တယ်လို့ကော်မရှင်အဖွဲ့ဝင်တို့ဖြစ်တဲ့ဦးကျော်ရင်လိုင်ကပြောပါတယ်အချက်ကြီးပါတယ်ဒီရက်ကတူတော်တော့ March အကောင့်ကြီးတော်တော့ကျေရပြည့်ကမှာတော့ချင်းချောင်းမျိုးချောင်းဖို့တော့ကျွန်တော်တို့ဒီအေဒလာနဆက်ပုံရတဲ့ဒီချက်ကိုဆက်တော့ပြီးယူခဲ့တာယူခဲ့တဲ့ဒီကချောင်းကြီးရလာပါလဲဆိုတဲ့ကကျွန်တော်တို့ကကျွန်တော်တို့ကိုတာဝန်ပေးတယ်ကျွန်တော်တို့ကနေစုံစမ်းစစ်ဆေးရတဲ့အကြောင်းချက်တွေဟာကျွန်တော်လည်းချေတက်ပြီးတဲ့ကကျွန်တော်လည်းရှုပ်သွေးပြီးရှိပါတယ်ဒီရှုပ်သွေးပြီးတဲ့ရှိတဲ့တော့ကြောင့်ကျွန်တော်တို့နေနေရအဲ့ဒါကိုတိကျတဲ့ coach နဲ့အတွက်ကြောင့်ကျွန်တော်တို့အချိန်ကိုမှတ်တူစရာဖြစ်ပါတယ်ဒီချင်းတွင်းမှာကျွန်တော်တို့အထူးသဖြင့်နိုင်ငံကိုပြန်လည်တည်ဆောက်နေတဲ့အချိန်မှာအခုလိုလူမျိုးရေးဘာသာရေးအသွင်ဆောင်တဲ့ပြပခါတွေဟာအင်မတန်မှနိုင်ငံအတွက်အန္တရာယ်ကြီးမားတယ်လို့လည်းနောက်ထပ်ကော်မရှင်အဖွဲ့ဝင်တဦးဖြစ်တဲ့88မျိုးဆက်ចောင်းသားကောင်းဆောင်ကိုကိုကြီးကလည်းရှင်းပြပါတယ်နိုင်ငံပြန်လည်တည်ဆောက်တဲ့နေရာမှာဒီလူမျိုးရေးဘာသာရေးပြပခါပုံစံမျိုးတွေနဲ့ဖြစ်လာတာတွေဟာအင်မတန်အန္တရာယ်ကြီးပါတယ်ဒါကြောင့်လည်းကျွန်တော်ဒီကော်မရှင်မှာအဖွဲ့ဝင်ဖြစ်တောင်းပီးရင်ခံရတဲ့အချိန်မှာကလေးကကျွန်တော်တို့ကတကယ်ကိုလူလူလားလားနဲ့ကျွန်တော်နိုင်ငံပြည်ပြင်ပြောင်းလဲရေးမှာတက်နေတော့ပါဝင်ဆောင်ရွက်မယ်ဆိုတော့ပိုင်ဖြတ်ချက်နဲ့ဒီကော်မရှင်ထဲမှာကျွန်တော်ပါဝင်ခဲ့တော့အဲ့လိုပါဝင်ခဲ့ပြီးတော့လေဒီတက်တာကိုဖြည့်ရှင်းတဲ့အခါမှာခြုံတော့အသေးသေးကနေပြည့်ပြည့်စုံစုံချင်းကပ်နိုင်ဖို့အတွက်ကျွန်တော်ကြိုးစားခဲ့ပါတယ်ပထမဦးဆုံးကျွန်တော်တို့နံပါတ်1ဥစားပြီးပေါ်ပြထားတဲ့ပြန်နာကဒုက္ခတွေများပြီးစာဖြစ်ပါတယ်။ဒါကဘာလို့ရည်ညွှန်းတယ်လဲဆိုတော့ကျွန်တော်တို့ဒီလူခွေရေးနဲ့ပတ်သက်တဲ့ရှုတော့လူသားတစ်ယောက်ရဲ့အသက်ရှင်နေတဲ့ခွင့်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘလောက်အလေးနဲ့ထားရဲဆိုတော့သင်ရှားပေါ်နေပါတယ်။အဲ့တော့အဓိကကကျွန်တော်တို့အဲ့ဒီနောက်ဒီနောက်ရဲ့မိခွန်းတွေကိုပြန်လည်ဖြေရမှာတော့နောက်ထပ်ဒီလိုပြဿနာမျိုးတွေအပြည့်ရအောင်လှုပ်ဆောင်ရမယ့်အခြေအနေတွေနဲ့ပတ်သက်လို့ရှင်းဆက်ရှင်းမှုဆက်ကြောင်းသားကောင်းဆောင်ကိုကိုကြီးရှင်းပြတဲ့အထင်လူမျိုးရေးရှင်တွေကိုအသေးစားချက်မဲ့လှုပ်ဆောင်ဖို့လူမဲ့အကြောင်းကိုလည်းပြောပါတယ်။ဒါကိစ္စ။ကျွန်တော်တို့ကဒီနိုင်ငံရဲ့ဖိုင်တဲ့လူမျိုးရေးမှာကျွန်တော်တို့ဒါနိုင်ငံချင်းဖြစ်ဆက်နေတဲ့နေရာတွေမှာဘုပဲဒီပဲကုလူဆက်ဆံနေကြတာတွေကသဘာဝဆိုပေမဲ့လို့ကျွန်တော်တို့နိုင်ငံရဲ့ဒီနိုင်ငံတော်လူမျိုးရေးနဲ့ပတ်သက်ပြီးတော့လူမှုကြီးကြပ်ရေးလူမျိုးရေးကိုစနစ်တကျပြုပေးနေရမလဲ။ရှိနေပြီးသားတို့ကိုဘယ်လိုကျွန်တော်တို့ဟလာစီစဉ်ရလဲဆိုတာတွေကကျွန်တော်တို့အချိန်ယူပြီးတော့လုပ်အောင်ခေတ္တဖြစ်ပါတယ်။နောက်တစ်ခုကလည်းအခုတော်တော်စီမှာအတူမနေထိုင်နိုင်သေးတဲ့ပြည်သားစီဖြစ်နေတဲ့ဒီလိုမျိုးကျွန်တော်တို့ဥွက်စီအခုဓာတ်ရဲမှာအချိန်ယူပြီးတော့အပြည့်ပြည့်ပြန်ပြီးတော့ပုံမှန်ချိန်ရအောင်လုပ်အောင်ခေတ္တတွေကဒါတွေကကျွန်တော်တို့အခက်ဆက်တဲ့ခေတ္တတွေအချိန်ယူပြီးတော့ဆောင်ရွက်တဲ့ခေတ္တတွေဖြစ်ပါတယ်။ဒီမိဘကောင်မရဆောင်စံရေးကော်မရှင်ရဲ့အစီရင်ခံစာမှာဗင်္ဂလီလူမျိုးလို့အတရားဝင်တုံ့တုံထားပြီးမိဘကဖြစ်ပွားခဲ့ရတဲ့အကြောင်းအရင်းတွေစုဖို့ကြံ့မှုတွေကြောင့်ပြည်စီဆုံးရှုံးမှုအခြေအနေစတာတွေကိုအခန့်ဆက်လေးခန်းခွဲပြီးရေးသားထားပါတယ်။ဒါအပြင်ရခိုင်ပြည်နယ်မှာတာဝန်ထမ်းဆောင်နေတဲ့လူဝင်မှုကြီးကြပ်ရေးဌာနဝန်ထမ်းတွေကိုဒုက္ခိဆက်ရက်အနေနဲ့ဖွဲ့စည်းပုံပါဝန်ထမ်းအင်အားအတိုင်းအပြည့်အဝပေးဖို့အစိုးရအနေနဲ့အရေးတကြီးလှုပ်ဆောင်ဖို့လိုတယ်လို့လည်းအစီရင်ခံစာမှာတိုက်တွန်းထားပါတယ်။ဒီကရက်နေ့ကရခိုင်ပြည်နယ်ရဲ့နှစ်ကြိမ်နိုင်ငံဖြစ်ပွားခဲ့တဲ့ပြိပက္ခတွေအကြောင်းလူပေါင်း190ကျော်တိစုံပြီး260ကျော်တန်ရာရခဲ့ပါတယ်။ဒါအပြင်နေအလုံးပေါင်း8600ကျော်ပျက်စီးဆုံးရှုံးခဲ့ပြီးလူပေါင်း3000ကျော်ဒုက္ခသည်ဖြစ်ခဲ့ရတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။